แบรนด์สเปลผู้สุดปังคว้ารางวัล Top Beauty Awards 2023กลุ่มสาการอุตสาหกรรมภาคเอเชียจัดงานประกาศรางวัลสุดยิ่งใหญ่เพื่อมอบให้แก่บุคคลองค์กรเจ้าของธุรกิจที่ประสบความสำเร็จล่าสุดแบรนด์สเปลผู้ภายใต้การบริหารงานและควบคุมคุณภาพโดยคุณสเปลผู้เข้ารับรางวัล Top Beauty Awardsจมันนามัยก็สเปลผู้ဖြစ်ပါတယ်ဟုတ်ကဲ့ပါจมันนามัยก็တော့မမွအောင်ဖြစ်ပါတယ်ရှင်အခုလိုမျိုးပေါ့เนาะစုရတာအတိုင်းမသိဝမ်းတာပါတယ်အချိန်တူအတွင်းမှာအခုလောက်ထိအောင်မြင်မယ်လို့လည်းမဖူးကိုတိုင်ကလည်းမထင်ထားဘူးပေါ့เนาะအချိန်တူအတွင်းမှာအစိုးရထိုင်းနိုင်ငံကအစိုးရလူကြီးတွေအတိမတ်ပြုတဲ့ကိုယ့်ရဲ့ပစ္စည်းတဲမှာပေါ့เนาะအတိမတ်ပြုထားတဲ့စရင်ဝင်ထားတယ်ဆိုတော့အတိုင်းမသိဝမ်းတာတယ်ပေါ့เนาะကိုတိုင်ကလည်းအကောင်းဆုံးအည်သွေးထုတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အခုလိုမျိုးကိုနဲ့ထိုက်တန်တဲ့စုရတာပေါ့နော်မကြည့်နော်စုရလဲဆိုတာကိုရဲ့ကြည့်စုရှင် customer တွေပေါ့ဟုတ်ကဲ့ဒါမဲ့မကြည့်အတိကတော့အည်သွေးမကောင်းလို့ရှိရင်လည်းဒီလိုမျိုးစုကအစိုးရတွေကပေးမှာမဟုတ်ဘူးနော်အည်သွေးကောင်းလို့အည်သွေး quality ကောင်းလို့ဒါအခုလိုမျိုးစုရတာဖြစ်ပါတယ်အဲ့တော့မဖူတို့ကိုယုံကြည်အားပေးတဲ့ customer တယောက်စီတိုင်းလုံးဝနောင်တမရပါဘူးရှင်မဖူတို့ပစ္စည်းကထိုင်းနိုင်ငံမှာစရင်းဝင်ထားတဲ့အကောင်းဆုံးပစ္စည်းလည်းဖြစ်တယ်ရောင်းအားအကောင်းဆုံးစုလည်းဖြစ်တာပေါ့နော်အဲ့တော့မတုံးသေးရဲ့သူတွေအာဘယ်လိုပြောမလဲဆိုတော့အဆန်းတုံးကြည့်စေချင်တာပေါ့နော်လုံးဝနောင်တမရစေရဘူးဟုတ်ကဲ့မဖူကိုယ်တိုင်ကလည်းချိန်တူအသွင်တစ်နှစ်တောင်မပြည့်ဘူးเนาะဒီလိုမျိုးစုရတယ်ဆိုတော့အရန်ပီတိဖြစ်ပါတယ်လို့မဖူတို့ကိုယ်စားလှယ်တွေအားလုံးကဟုတ်တယ်မဖူတို့ကိုယ်စားလှယ်တွေအားလုံးအတွက်ကလည်းဟိုတိထက်ပုံတိထက်မကပေါ့နော်ပို့ပြီးတော့ရောင်းကောင်းมาတေးချာပေါ့နော်ဒါတော့ရောင်းကောင်းမဲ့တက်သေးပေါ့နော်မကြည့်နော်ပြောချင်တာကဟုတ်တက်သေးပါဟုတ်ကဲ့ပါထိုင်းနိုင်ငံမှာ brand မြောက်များစွာရှိတယ်ဆိုတော့ရောင်းအားအကောင်းဆုံးစည်ရင်းထဲမှာကိုယ့်ပစ္စည်းပါဝင်တဲ့အတွက်အရန်ပျော်ရွှင်ရပါတယ်ရှင်အဲ့တော့မတုံးဖူးတဲ့သူတွေမဖူတို့ပစ္စည်းကိုဘယ်လိုစိတ်ဝင်စားရင်ပေါ့နော်ဘလိုနေရာမှာဆက်သွယ်မင်းမြန်လို့ရလဲဆိုရင်မဖူတို့ရဲ့ Facebook ပေါ့နော်ဟုတ်ကဲ့ Facebook တစ်တော့မှာဆက်သွယ်ဝယ်ယူအားပေးလို့ရပါတယ်ရှင်